ကျွန်တော်ဗျာဒီဖုန်းနဲ့ဗီဒီယိုရိုက်ဖို့အတွက်ဘယ်ဖုန်းကိုရွေးရမလဲဆိုတော့လာမေးရဆိုရင်ကျွန်တော်ဗျာဒီ iPhone တွေပဲရွေးမိတာပို့ပြီးတော့များတယ်။ဘာကြောင့်လဲဆိုဗျာဒီ iPhone တွေရဲ့ video quality ကသူ့ရဲ့ဗျာဈေးတန်းတူ Android phone တဲ့ပို့ပြီးတော့ဗျာ quality overall ပိုကောင်းတယ်။ပြီးတော့ဗျာရိုက်တဲ့ချိန်မှာလည်းပို့ပြီးတော့အဆင်ပြေတယ်ပို့ပြီးတော့လွယ်တယ်။အခုနောက်ဆုံးထွက်ထားတယ်ဗျာဒီ iPhone 17 Pro Max လို့ဖုန်းဆိုလဲဒီကောင်က Day ဆိုမှတ်မှာဗျာနံပါတ်3ရထားတယ်။အဲ့ဒါလည်းအဓိကအကြောင်းရင်းချက်ကဓာတ်ပုံပိုင်းမှာဗျာပို့ပြီးတော့ကောင်းတာထက်ဒီ video ဘိုင်းမှာဗျာဒီကောင်ကလောလောဆယ်မှာအကောင်းဆုံးဖုန်းဖြစ်နေရကြောင်းလဲပါတယ်အဲ့တော့ဗျာကျွန်တော်ခုဒီဗီဒီယိုမှာ iPhone နဲ့ video ရိုက်မယ်ဆိုရင်ဘယ်လိုမျိုး app တွေကိုတုံးပြီးတော့ရိုက်ရမလဲဆိုတော့အဓိကပြောရမယ်ဒီနေရာမှာတစ်ခုရှိတာဗျာကျွန်တော်ခုပြောမယ့် app တွေကလုံးဝဗျာခုမှ video စိုက်မဲ့လူတွေတကယ် beginner အဆင့် level ကနေစပြီးတော့လုံးဝဗျာ professional အထိပြောမယ်ဆိုရင်ကျွန်တော်ဒီ computer နဲ့ edit တေချာလုပ်မယ်အဲ့လိုလူတွေအတွက်ကိုပါတိကျကျွန်တော်ပြောရမယ်ဆိုတော့အခုပြောရမယ့် app တွေကဗျာတေချာတုံးနေတယ်ဆိုရင်ကိုယ့်စီမှာကျွန်တော်လိုမျိုး iPhone 15 Pro နဲ့အထက်ဒီ Pro level Pro Max level ဖုန်းတွေရှိရင်တော့ပိုပြီးတော့ကောင်းတယ်ပထမဆုံး app ကဗျာဒီ iPhone တွေမှာ default ပါတဲ့ camera app ပါဒါကဗျာအထွေထူးတော့ပြောတာတိတ်ပြောမလို့ဘူးလူတိုင်းရိုက်တတ်တဲ့ camera app လို့ပြောလို့ရတယ်ဒါပေမဲ့ကျွန်တော်ခုပြောရမှာကဒီ default camera app နဲ့ video ရိုက်မယ်ဆိုရင်ထားမဲ့ setting လေးတွေအကြောင်းကိုပြောမှာပါပထမဆုံးနဲ့ဗျာဒီ default camera app နဲ့ video ရိုက်မယ်ဆိုရင်ဒီကောင်းရဲ့ resolution ကိုဗျာ Full HD ရဲ့ HD မဟုတ်ဘဲနဲ့ဗျာ 4K နဲ့ပဲရိုက်ပါဒီမျိုး 4K နဲ့ရိုက်တာဗျာဒီ file storage ကတော့ပို့ပြီးတော့နေရာစားတယ်ဒါပေမဲ့တစ်ဖက်မှာပြန်ကြည့်မှဆိုရင်ကျွန်တော်ဒီ 4K နဲ့ရိုက်တာဗျာပုံမှန် Full HD နဲ့ရိုက်တာတဲ့ quality ကဗျာအများကြီးပိုကောင်းတယ်ပြီးတော့ဗျာကျွန်တော် video ဗျာပြန်ပြီး crop လုပ်ရှင်တဲ့တနေရာလေးကိုပဲဗျာကွက်ပြီးတော့ zoom ဆွဲခြင်းနဲ့ဆိုလဲဒီ 4K နဲ့ရိုက်တာက quality ကမကျပါဘူးပြီးတော့နောက်ထပ် setting တစ်ခုက frame rate ပါ frame rate ကကြတော့ဗျာဒီကောင်မှာနှစ်မျိုးရွေးလို့ရတယ်24 fps ရဲ့60 fps ကိုကျွန်တော်ပို့ပြီးတော့အဓိကထားပြောရမယ်24 fps ဆိုတာဗျာကျွန်တော်လူမျက်လုံးနဲ့မြင်ရတဲ့ဒီ frame rate လို့ပြောလို့ရတယ်ရုပ်ရှင်တွေပါကြည့်ရဆိုလဲဗျာကျွန်တော်ရုပ်ရှင်တွေရဲ့ frame rate ကဒီ24 fps နဲ့ရိုက်တာများတယ်ဆိုတော့ဗျာပြောမယ်ဆိုရင်ကျွန်တော်ကြည့်လိုက်တာနဲ့လုံးဝ cinematic ဆန်ဆန်ဗျာ natural အဖြစ်ဆုံး frame rate လို့ပြောလို့ရတယ်60 fps ကျတော့ကျွန်တော်ဒီလှုပ်ရှားမှုများတယ်ဗျာဒီ action scenes တွေပြီးတော့အခုနောက်ပိုင်းများဒီ social media TikTok တို့ဒီ short video တွေရိုက်မယ်ဆိုရင်60 fps ကပို့ပြီးတော့အဆင်ပြေတယ်ဆိုတော့ဗျာကိုရိုက်မဲ့ video ပုံစံမှာမူတည်ပြီးတော့ဒီ frame rate မျိုးဗျာစိတ်ကြိုက်ရွေးလို့ရတယ်ကိုကဗျာလုံးဝအငြိမ်တကယ်ရုပ်ရှင်လိုမျိုးဗျာ cinematic ရိုက်ချင်တယ်ဆိုရင်24 fps ကပို့အဆင်ပြေတယ်တကယ်လို့ဗျာကိုကဒီ social media ဘိုင်းတင်ဖို့ဒီ short video ရိုက်မယ်ဆိုရင်60 fps ကပို့အဆင်ပြေတယ်တကယ်လို့ကိုကခုလိုမျိုးဗျာဒီ frame rate တွေကို setting ပြောင်းရတာမျိုးစိတ်ဝင်စားဘူးမလုပ်ချင်ဘူးဆိုရင်30 fps ကိုဗျာအငြိမ်ထားပြီးတော့ရိုက်လို့ရတယ်အဲ့ဒီပြင်ဗျာဒီ default camera နဲ့ကျွန်တော် video ရိုက်မယ်ဆိုရင်အဓိကတိထားမဲ့ချက်တစ်ခုကဘယ်ချိန်မဲ့ရိုက်ဘယ်နေရာမှာရိုက်ဗျာဒီကောက်မှာ main camera ကိုတုံးပြီးတော့ရိုက်ပါကျွန်တော်ဗျာဒီ ultra wide camera နဲ့ရိုက်တာတို့ဒီ telephoto camera နဲ့ရိုက်တာတွေကဗျာပြောမယ်ဆိုရင်ဗျာမတူညီတဲ့ perspective တစ်ခုတော့ရတာမှန်တယ်ဒါပေမဲ့quality ကဗျာ main camera နဲ့ရှင်တိတာကိုဗျာပို့ပြီးတော့ရော့တယ်ဒီ main camera နဲ့ရိုက်တဲ့ video quality ကဗျာလုံးဝအကောင်းဆုံးပဲဆိုတော့ကျွန်တော်ဗျာဒီ ultra wide နဲ့ရိုက်ရမယ့်နေရာမျိုးတွေဥမာဗျာကျွန်တော်ဒီ selfie video ရိုက်ချင်တယ်ဆိုရင်ပြောရရင်ဗျာကျွန်တော်တော့ selfie stick လေးတစ်ခုထပ်ဝယ်ပြီးတော့ main camera နဲ့ရိုက်တာကိုပို့ပြီးတော့အားပေးတယ် ultra wide နဲ့ရိုက်မယ်ဆိုရင်ဗျာအထူးသဖြင့်ဒီ low light ပိုင်းတွေညာဘက်တွေမှာဗျာရိုက်မယ်ဆိုရင် quality က main camera နဲ့ရှင်းလိုက်ဗျာအရန်ကိုကြတယ်ပြီးတော့ဒီ default camera မှာပါတဲ့ဒီ cinematic mode တို့ပြီးတော့ action mode တို့ရှိရဗျာအဲ့ဒီ mode တွေကိုတော့ကျွန်တော်တိတ်ပြီးတော့အားမပေးဘူးဘာလို့လဲဆိုတော့ဒီ cinematic video ကလည်းဗျာအမှန်တိုင်းပြောမယ်ဆိုရင်ကျွန်တော်နောက်ခံ background တော့ဗျာဘလားဖြစ်သွားတာမှန်တယ်ဒါပေမဲ့ပြောမယ်ဆိုရင်တကယ် camera နဲ့ရိုက်လို့မျိုး look တော့မရဘူးနည်းနည်းeffect နဲ့ဗျာထည့်ထားမှန်သိတာတယ်ပြီးတော့ action mode ဆိုလဲဗျာဆိုတော့မဆို stabilize တော့ဖြစ်သွားမယ်ဒါပေမဲ့ကျွန်တော်ဗျာ action mode နဲ့တကယ်ရိုက်နေရတယ်ဆိုရင် action mode ကိုမတုံးမင်းနဲ့ကျွန်တော် game လိုမျိုးကိုဗျာထပ်ပြီးတော့ဝင်လိုက်တာပို့ပြီးတော့အဆင်ပြေနိုင်တယ်ပြီးတော့ကျွန်တော်ဒုတိယအနေနဲ့ဆက်ပြောမယ့် app ကဗျာကိုကဒီ default camera app နဲ့ရိုက်ရတာဗျာလုံးဝအရန်ရိုးရှင်းတဲ့ simple ဖြစ်တဲ့ငါတကယ်နည်းနည်း pro ဆန်နဲ့ဗျာ app ကိုတုံးရိုက်ချင်တယ်ဆိုရင် Apple ကထုတ်ထားတဲ့ Final Cut Camera app ကိုတုံးပြီးရိုက်လို့ရတယ်ဒီ Final Cut Camera app ကကြတော့ဗျာ Apple ကထုတ်တာဆိုတော့ကျွန်တော်ဒီ default camera တုံးရလိုမျိုးပဲတုံးရတာဗျာတော်လေးကိုလွယ်တယ်ပြီးတော့ကျွန်တော်ဒီ default camera နဲ့ရိုက်ရင်ဗျာတုံးလို့မရတဲ့ဒီ manual setting တွေဥမာ foil balance ကိုဗျာကျွန်တော် manual ထားတာမျိုးပြီးတော့ဒီ focus ကိုဗျာ manual ချိန်တာမျိုးပြီးတော့ဒီ focus peaking တွေပြီးတော့ over exposure ဖြစ်တာမျိုးအဲ့ဒါတွေကိုဗျာကျွန်တော်ဒီ setting တွေမှာပြင်လို့ရတယ်ပြီးတော့ဒီ Final Cut Camera နဲ့ရိုက်မယ်ဆိုရင်ကျွန်တော်ဒီ audio ပါဗျာတီးတဲ့ microphone တွေနဲ့တွဲပြီးတုံးမယ်ဆိုရင်ပို့ပြီးတော့အဆင်ပြေတယ်ပြီးတော့ဒီနေရာမှာကိုတုံးနေတဲ့ iPhone ကဗျာကျွန်တော်လိုမျိုးဒီ iPhone 15 Pro နဲ့ထက်ဒီ Pro iPhone တွေကိုတုံးနေဆိုရင်ဒီ Apple ရဲ့ဗျာ ProRes Apple Log format ကိုတုံးပြီးတော့ဒီ Final Cut Camera နဲ့ရိုက်လို့ရတယ်ဒီ Final Cut Camera နဲ့ရိုက်တာကိုဗျာကျွန်တော်ပို့ပြီးတော့အားပေးတယ် Apple Log ကိုဗျာကျွန်တော် default camera နဲ့ရိုက်မယ်ဆိုရင်လုံးဝ file size ကရမ်းကိုကြီးတယ်ဆိုတော့ဒီ Final Cut Camera နဲ့ app နဲ့ရိုက်တာကပို့ပြီးတော့အဆင်ပြေတယ်ကျွန်တော်ဆိုရင်လည်းဗျာဒီ iPhone နဲ့ဒီ ProRes Apple Log video ရိုက်ဖို့အတွက်ဒီ external SSD လေးကိုဗျာဒီ message ရတာလေးကိုဝယ်ထားတယ်
message ပါတော့ဗျာကျွန်တော်ဒီ iPhone ရဲ့နောက်မှာကတ်ပြီးတော့ဒီ SSD နဲ့တန်းပြီးရိုက်လို့ရတယ်ဒီလိုမျိုး external SSD နဲ့တွဲပြီးရိုက်တာဗျာဘယ်လိုမျိုးအားသာချက်တွေရှိပါလဲဆိုရင်ကိုရိုက်တယ်ဗျာဒီ Apple ရဲ့ ProRes ဒီ Apple Log Video တွေကကျွန်တော် iPhone ရဲ့ဗျာ storage ထဲမှာမတိမ်မဲ့နဲ့ဒီ external SSD ထဲမှာဗျာတန်းပြီးတော့တိမ်ပေးနိုင်တယ်ဆိုတော့ကျွန်တော်ဒီ video edit လုပ်ချင်တယ်ဆိုရင်လည်းဒီ external SSD ကိုဖြုတ်ပြီးတော့ဗျာကွန်ပျူတာမှာတွားထိုးပြီးတော့ edit တန်းလုပ်လို့ရတယ်အဲ့တော့ဗျာကိုကဒီ Final Cut Camera App နဲ့တကယ် Pro ဆန်ဆန်ဗျာ Apple Log Video ရိုက်ချင်တယ်ဆိုရင်ကျွန်တော်တော့ခုလိုမျိုး external SSD နဲ့တွဲပြီးတော့ရိုက်တာကိုပို့ပြီးတော့အားပေးတယ်အဲ့တော့ကျွန်တော်ခုဆက်ပြောမယ့် camera app တစ်ခုပါဗျာဒီ Final Cut Camera App ထက်တောင်မှပို့ပြီးတော့ Pro ဆန်တယ် Apple ကိုယ်တိုင်ဗျာဒီ Apple iPhone မိတ်ဆက်တဲ့ Apple event လိုမျိုးဒီတကယ်ပွဲကြီးကိုဗျာ iPhone နဲ့ရိုက်တဲ့နေရာမှာတုံးတဲ့ camera app ကြောင်းကိုကျွန်တော်ပြောမယ်အဲ့ camera app က Blackmagic ကထုတ်တဲ့ Blackmagic camera app ပါ Blackmagic ဆိုတာဗျာဒီတကယ် cinema camera တွေရောပြီးတော့ဒီ video editing မှာဗျာ DaVinci Resolve လိုမျိုး software တွေကိုထုတ်တဲ့ company တစ်ခုလုံးဝဗျာဒီဘယ်လိုပြောမလဲ cinema line မှာဗျာတကယ်နာမည်ကြီး company တစ်ခုအဲ့ဒီ company ကနေထုတ်တဲ့ app ဆိုတော့ဗျာဒီ Blackmagic camera app ကအရန်ကိုဗျာ pro အဆန်ဆုံး video app လို့ပြောလို့ရတယ်အဲ့ပြင်အရန်မိုက်တဲ့ချက်တစ်ခုကဒီ Blackmagic camera app ကဗျာလုံးဝ free တုံးလို့ရတယ်အခမဲ့ဗျာပတ်စံတပြားမှပေးကြမလို့ဒါမဲ့ပေါ့အခုလိုမျိုးအခမဲ့တုံးလို့ရတယ်ဆိုပေမဲ့ကိုကဗျာဟိုတကယ် professional level ဒီလုံးဝ pro ဆန်ဆန်ဗျာ video တွေတေချာရိုက်တာမျိုးမဟုတ်ဘူးဆိုရင်ကျွန်တော်ဗျာခုနပြောရတဲ့ဒီ Final Cut camera တို့ဒါမှမဟုတ် default camera app နဲ့ရိုက်တာကိုတော့ပို့ပြီးတော့အားပေးတယ်တကယ်လို့ဗျာကိုကတကယ် professional level အထိ video ရိုက်တာတွေပါလေးလာခြင်းနဲ့ဆိုရင်တော့အခု Blackmagic camera app ကစမ်းပြီးရိုက်တဲ့ app ထဲမှာပါတယ်ဘာလို့လဲဆိုရင်ဒီ Blackmagic camera app ကဗျာသူ့ရဲ့ UI မိုင်းတွေရောပြီးတော့ဒီ setting တွေအားစတကယ်ဗျာ video ပိုင်းတော့ pro ဆန်ဆန်ဗျာရိုက်တဲ့လူကလွဲပြီးတော့ပုံမှန်ဗျာဘာမှတိတ်မတည့်တဲ့လူကဝင်လိုက်ပြီးတော့တုံးမဲ့ဆိုရင်နည်းနည်းဗျာရှုပ်သွားနိုင်တယ်ပြီးတော့ဟိုတချို့ setting တွေပါညာဗျာဒီ camera တုံးထုံးတွေလည်းများတယ်ဆိုတော့ဟိုကျွန်တော်တော့ဗျာဒီ Blackmagic camera app ကိုတေချာရိုက်ရှင်နေဆိုရင်ကိုကဗျာဒီ YouTube မှာပဲဖြစ်ဖြစ်တခြားဒီ TikTok လိုမျိုးတကယ်ဟို tutorial video ကိုကြည့်ပြီးတော့တစ်စင်းစင်းဗျာလိုက်ပြီးတော့လေ့လာတာပို့ပြီးတော့အားပေးတယ်ဟိုဒီ app ကတော့ဗျာမှန်တိုင်းပြောရင်ကျွန်တော်နောက်မှ video တီးတန်းတစ်ခုထပ်လုပ်ပေးရမယ့် app ထဲမှာပါတယ်အခုကျွန်တော်ဆက်ပြောမယ့် app ကကြတော့ဗျာကျွန်တော်ကိုယ်တိုင်တကယ်သုံးနေဖြစ်တယ်ကျွန်တော်တကယ်ကြိုက်တဲ့ app လို့ပြောလို့ရတယ်အဲ့ဒါဘာ app လဲဆိုရင်ကျွန်တော်ဒီ Highlight ပေါ့နော် Highlight ဒီဓာတ်ပုံကင်မရာ app ကထုတ်ထားတဲ့ဒီ Kino ဆိုတဲ့ video app လေးပါဒီ Kino app ကကြတော့ဗျာဟိုတခုအားနည်းချက်ရှိရဲအဲ့ဒါဘာလဲဆိုရင်ကျွန်တော်လက်ကားတုံးလို့မရဘူးဒီ Kino app ကိုဗျာပတ်စံပေးပြီးတော့ဝယ်ရမယ်ကျွန်တော်လည်းဗျာဒီဆက်ဆက်ရဲ့ launch လုပ်ထဲကဒီကောင်ဝယ်ပြီးတော့တုံးတယ်ဝယ်တဲ့ထဲမှာဗျာတော်လေးကိုတန်တဲ့ app လို့တော့ကျွန်တော်မြင်တယ်ဘာလို့ဒီ Kino app ကိုဝယ်ရတာတန်လဲဆိုတော့ဗျာခုနကကျွန်တော်ပြောရတဲ့ဒီ Apple Log format video တွေကိုဗျာသူက HEVC format နဲ့ဗျာရိုက်လို့ရတယ်အဲ့လိုရိုက်လို့ရတဲ့အတွက်ကြောင့်ဗျာကျွန်တော်ဒီ file size ကအရန်ကိုတက်တာသွားတယ်ကျွန်တော်ဗျာပုံမှန်ဒီ Apple Log video ရဗျာ default camera နဲ့ရိုက်မယ်ဆိုရင်ကျွန်တော်ဟို10မိနစ်စာ video လောက်ကိုဗျာ 4K လောက် 4K မကဘူးဒီ 6K 10K လောက်ထိကိုထွက်တာမျိုးရှိရဲအဲ့ဒီအချိန်မှာဗျာဒီ HEVC နဲ့ရိုက်မယ်ဆိုရင်ကျွန်တော်ဒီဟို7မိနစ်လောက်ရိုက်မှာဗျာဒီကောင်ဟို 500 mat တို့အဲ့လောက်ဝန်းကျင်ပဲရှိရဲဆိုတော့ file size ကဗျာအများကြီးတက်တာတယ်အဲ့ဒီပြင်ဒီ Kino app မှာတကယ်အားတက်ချက်တစ်ခုကဒီကောင်ဗျာဒီ Apple Log video တွေကိုကျွန်တော်ဒီ color grade လုပ်တယ်ပေါ့နော်ဟိုပြောမယ်ဆိုရင်ဗျာ log format ဒီလုံးဝ raw video ဘာ color မှမပါတဲ့ video ကိုတကယ်ဗျာ color ကောင်းကောင်းလေးတကယ် cinematic ဆန်ဆန် color တွေကိုလုံးဝထားပြီးရိုက်လို့ရအောင် preset တွေအများကြီးထည့်ပေးထားတယ်ဒီ preset တွေကဗျာဟိုပြောမယ်ဆိုရင်ကျွန်တော်အပွားနေရောဗျာ filter အောက်တာမဟုတ်ပဲနဲ့ဟို Apple Log video ကိုလုံးဝ color grade ကိုဗျာတစ်ခါတန်းပြီးတော့လုပ်ပေးနိုင်တယ်ဒီကောင်ဗျာတော်လေးကိုအားတချက်ရှိရဲကျွန်တော်ဟိုရင်တော့ဗျာခီးရသွားတော့ဆိုရင်ဒီ Apple Log video တွေကိုဗျာဒီ Kino app ကနေပြီးတော့ကျွန်တော်ကြိုက်တယ်ဗျာဒီ preset လေးတစ်ခုထားပြီးတော့တန်းပြီးတော့ color grade လုပ်ပြီးတော့ရိုက်တာများတယ်အဲ့ပြင်ဗျာဒီ Kino app ကတုံးရလဲဗျာအရန်ကိုလွယ်တယ်ဟိုဘလောက်လွယ်လဲဆိုရင်ဗျာဒီကောင်းရဲ့ဟိုလွယ်တဲ့အပိုင်းကကျွန်တော်ဒီပုံမှန် default camera နဲ့ပြီးတော့ဒီ Final Cut camera ကြားထဲမှာတောင်ရှိရဲဟိုတုံးရဗျာဟို setting တွေပါလဲဘာမှမရှုပ်ဘူးပြီးတော့အကုန်လုံးကဗျာနားလည်ဖို့လွယ်တယ်အဲ့တော့ဗျာကျွန်တော်မြန်မာဆိုရင်ကိုကဗျာဒီ default camera နဲ့ရိုက်တယ်ဗျာပုံမှန်လုံးဝ natural ဆန်ဆန်လုပ်ကြည့်လည်းမကြိုက်ဘူးနည်းနည်းဗျာ cinematic ပုံစံမျိုးတကယ် effect လေးတွေ preset လေးနဲ့ရိုက်ချင်တယ်ဟိုပြောရင်ဗျာကိုက edit လက်တခြားပြန်ပြီးတော့မလုပ်ချင်ဘူးဆိုရင်အခု Kino app ကကျွန်တော်တော့ဝယ်ပြီးတော့စမ်းနေတဲ့ app ထဲမှာပါတယ်ဟိုကျွန်တော်တော့ဗျာဝယ်ထားတာနောက်များတဲ့ app လို့ပြောလို့ရတယ်နောက်ဆုံးကျွန်တော်ပြောမယ့် app ကကြတော့ဗျာအရင်တော့ဒီ iPhone user တွေကြားမှာလုံးဝလူကြိုက်များတဲ့ app လို့ပြောလို့ရတယ်ဒါမဲ့ပေါ့ခုနောက်ပိုင်းဗျာဒီ Final Cut camera app တွေပြီးတော့ဒီ Blackmagic camera app လိုမျိုးဗျာတကယ်ကို free တုံးလို့ရတဲ့ professional app တွေရှိလာတဲ့အချိန်မှာဒီ app ကဗျာတိတ်ပြီးတော့ recommend ပေးလို့မကောင်းတော့ဘူးဘယ် app လဲဆိုတော့ဒီကောင်ဗျာ Filmic Pro ဆိုတဲ့ app ပါဒီ app ကလည်းခုန Kino လိုမျိုးပဲပတ်စံပေးပြီးတော့ဝယ်ရတယ်ကျွန်တော်တော့ဗျာအမှန်တမ်းပြောရင်ဒီ app ကိုမဝယ်ထားဘူးဆိုတော့
ဒီ app ရဲ့ဟာကိုဗျာကျွန်တော်တိတ်ပြီးတော့မကြိုက်ဘူးမကြိုက်လို့လည်းမွေတာဗျာဒီ Flamer Pro app ကကြတော့ဗျာပြောမယ်ဆိုရင်ကျွန်တော်ဒီ professional ဗျာ Blackmagic လိုမျိုးတကယ် pro level setting တွေအထိကိုရိုက်လို့ရမယ်ဒါပေမဲ့ခုနပြောလို့ပဲဗျာ Blackmagic camera app ကို free တုံးလို့ရတဲ့အချိန်မှာကျွန်တော်တော့ဒီ Flamer Pro app ကိုဗျာဘာမှတိတ်မကွာဘဲနဲ့ပတ်စံပေးပြီးတော့ဝယ်ကြမလို့တော့ကျွန်တော်မြင်တယ်โอเคပါဖြစ်ဗျာကျွန်တော်အခုဒီဗီဒီယိုမှာကျွန်တော် iPhone နဲ့တုံးပြီးတော့ဗီဒီယိုရိုက်မယ်ဆိုရင်ဘယ်လိုမျိုး app တွေကိုတုံးရမလဲဆိုတော့အဓိကထားပြီးတော့ပြောရတာပါကျွန်တော်နောက်ဗီဒီယိုတွေမှာကျွန်တော်ဒီ iPhone နဲ့ဗီဒီယိုရိုက်ဖို့အတွက်ဘယ်လိုမျိုး accessory တွေဝယ်ရမလဲပြီးတော့ဘယ်လို setting တွေထားရမလဲအဲ့လိုမျိုးဗျာ tutorial နဲ့ဆိုင်တဲ့အချက်တွေကိုကျွန်တော်ထပ်ပြီးတော့ပြောပေးမယ်ဆိုတော့ဗျာအခုဒီဗီဒီယိုလေးကတော့ပဲခုကြည့်နေတဲ့လူတွေထဲမှာရောကိုကခုကျွန်တော်ပြောရတဲ့ video app တွေကိုတုံးတဲ့လူတွေရှိလားဒါမှမဟုတ်ကျွန်တော်မပြောရတဲ့ထဲကဗျာတခြားဒီ video ရိုက်တဲ့ app တွေထဲမှာဘယ်လိုမျိုး app တွေကကောင်းလဲဆိုတော့အခု video ရဲ့ comment လေးမှာဆွေးနွေးပေးလို့ရပါတယ်